ပြောင်အင်ကြီးလေးကိုတကယ်စိတ်ဆွဲနေတဲ့စွာအမြဲတမ်းဝတ်တတ်တယ်ချိန်မီကုန်နေတော့ကျွန်တော်လေးအရွယ်ရောက်ပြီးဖြူစင်လာတော့အင်ကြီးလေးဝတ်ဖို့ရှက်လာတယ်ခေါ်နိုင်တဲ့အခါနာကျင်တတ်ပြီးစိတ်မှာပြန်လဲလျှော်ဖို့မရတော့ဘူးဘဝကညစ်ပတ်တယ်မန်ကိုမမြင်နိုင်သေးတော့ဒီညစ်ကြေးရစွန်စဲဖြူစင်လာတော့အိမ်ကြီးလေးမြင်တွေ့အားနာတယ်